ဒါဆိုတော့ကျွန်တော်ဒါကတော့ zoom up ပါဒီဘက်ဘေးမှာ chat ဆိုတာလည်းရှိပါတယ်ဒါလေးကိုတစ်ချက်နှိပ်လိုက်ပါဒီမှာအရင်ဆုံးဒီကိုရောက်သွားပြီဆိုလို့ရှိရင်ဒီမှာ chat ကိုလာဒီ chat မှာကြည့်လိုက်ပြီဆိုတော့ကျွန်တော်ဒီမှာတယောက်မှမရှိနေဘူးအဲ့တော့ကျွန်တော်တို့ဒီမှာ invite လုပ်ရမယ်ပေါ့နော် friend တွေကိုဆိုတော့ဒီကောင် invite လုပ်ချင်အပြင်ဘာလို့လဲဆိုတော့ကျွန်တော်ဒီ chat ကနေပြီးအလွယ်တကူကျွန်တော် message ပို့လို့ရမယ်ဒီကနေပြီးကျွန်တော် meeting ခေါ်လို့ရမယ်ကျွန်တော် Facebook Messenger သုံးတဲ့ပုံစံမျိုးပဲပေါ့နော်အဲ့ဒါဆိုရင်ကျွန်တော်တို့ chat ကို invite လုပ်မယ် chat ထဲကိုထည့်မယ်ဆိုလို့ရှိရင်ပထမဆုံးဒီအပေါ်မှာ contact ဆိုတာလေးရှိရဒီ contact လေးကိုနှိပ်လိုက်ပါနှိပ်လိုက်ပြီဆိုတော့ဒီမှာအပေါင်းလက္ခဏာလေးရှိပါတယ်ဒီကောင်လေးကိုနှိပ်လိုက်ပါနှိပ်ပြီဆိုတာနဲ့ invite a zoom contact ကျွန်တော်တို့ဒီ zoom နဲ့ကို invite လုပ်ပါမယ်ဒီမှာ email address လေးကိုရိုက်ထည့်ပေးပါပြီးရနဲ့ invite ကိုနှိပ်လိုက်ပါဆိုရင်ကျွန်တော် invitation ကကျွန်တော်တို့ send ဖြစ်သွားပါပြီ okay ကိုထပ်နှိပ်လိုက်ပါဒါဆိုလို့ရှိရင်ကျွန်တော်ရဲ့ဒီ zoom ဖုန်းထဲကနေပြီးကျွန်တော်တစ်ချက်ကြည့်လိုက်ပါမယ်ဒီမှာဆိုရင်တွေ့နေရပါပြီ contact request ကျွန်တော်ဒီမှာကျွန်တော် request လုပ်ထားတယ် request လုပ်ထားတဲ့အတွက်ဒီကောင်ကိုကျွန်တော်တို့ကဘေးနာက tick လေးကိုနှိပ်ပေးလိုက်ပါမယ် accept ကိုနှိပ်ပေးပါအဲဒါဆိုလို့ရှိရင်ဒီအပေါ်မှာ notification တစ်ခုထွက်လာပါပြီဒီ chat လေးကိုတစ်ချက်နှိပ်လိုက်ပါဒါဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာ friend တွေဖြစ်သွားပြီပေါ့နော်ဆိုတော့ start chat ပေါ့ဆိုတော့ဒီမှာကျွန်တော် hi လို့ပို့ပေးပါမယ်ဒီမှာလည်းဒီကို message ရောက်သွားပြီပေါ့နော်ရောက်သွားပြီဆိုတော့ဒီမှာ hi ဆိုပြီးပို့ထားတွေ့ပါတယ်ဟုတ်ပြီကျွန်တော်ဒီဘက်ကနေပြန်ပို့ပေးပါမယ်ဟုတ်ပြီဒီကိုရောက်နေပြီပေါ့နော်အဲ့တော့ကျွန်တော်ဒီကနေပြီးတော့ဘလို့ဒီကောင်ကဘာအဆင်ပြေလဲဆိုတော့ကျွန်တော်ဒီကနေပြီးတော့ကျွန်တော် video call တွေခေါ်လဲရတယ်ကျွန်တော်ဒီမှာ friend ဖြစ်သွားပြီကိုနဲ့အမြဲခဏပြောနေကြသူတွေဆိုလို့ရှိရင်တခါတည်းကျွန်တော်ဒီကနေပြီးတော့မှ contact တွေကိုထည့်ထားလိုက်ပြီဆိုအလွယ်တကူ meeting ခေါ်လို့ရတယ် invitation link တွေပါတယ်ညာတွေစမ်းစရာမလိုတော့ဘူးเนาะကျွန်တော်အမှပြောချင်တယ်ဆိုရင် voice message ပို့ချင်လဲရတယ်ဒီမှာဒါလေးကိုစမ်းနေလိုက်မယ် hello friends ပေးလိုက်မယ်ပြီးရင်ကျွန်တော်ပို့ကြည့်လိုက်မယ်ဟုတ်ပြီဒါတော့ဒီမှာအလွယ်တကူပဲကျွန်တော်ဒီမှာ screenshot တွေပို့လို့ရမယ် file တွေလည်းပို့လို့ရမယ်ပေါ့နော်ကိုကြည့်ထားစေချင်တဲ့အိမ်စာတွေပါတယ်ညာတို့ကျွန်တော်ဒီကနေပြီးတော့အလွယ်တကူလည်းထပ်ပြီးတော့ပို့ထားလို့ရပါတယ်ကဲ video message လည်းကျွန်တော်ဒီမှာထပ်ပြီးတော့ပို့လို့ရပါသေးတယ်ဒီမှာဆိုရင် video message ပေါ့အဲဒီကောင်လေးနဲ့ကျွန်တော် recording လေးဖမ်းမယ်ဖမ်းပြီးရနဲ့ဒီကနေပြီးတော့ကျွန်တော် video message ကိုလည်းအလွယ်တကူပို့ပေးလို့ရပါသေးတယ်ဟုတ်ပြီကျွန်တော်တို့ဒီကနေပြီးတော့ပေါ်မှာဒီမှာဒီပုံ camera ပုံလေးတွေ့ပါတယ်အလွယ်တကူပဲကျွန်တော် invitation တွေ send ရတာအလုပ်ရှုပ်တယ်ဘာညာဆိုရင်ဒီလိုလေးပဲကျွန်တော်တို့ check ကနေပြီးတော့ invite လုပ်လိုက်မယ်ဒီလိုလေး friend ဖြစ်သွားပြီဆိုလို့ရှိရင်ဒီအပေါ်လေးမှာ meet without ဒီမှာဒါလေးရှိပါတယ်ဒီကောင်လေးကိုတစ်ချက်နှိပ်လိုက်မယ် meet with video ပေါ့ဒါဆိုလို့ရှိရင်တော့ကျွန်တော်တခါတည်း meeting invitation တွေပါတန်းပြီးတော့ပို့စရာမလိုတော့ဒီကနေပြီးအလွယ်တကူပြောလို့ရဥပမာကျွန်တော်ခေါ်ကြည့်ပါမယ်ဒီမှာကျွန်တော်ဖုန်းမှာဆိုလို့ဒီမှာ meeting ကခေါ်နေပါပြီအဲ့တော့ကျွန်တော်အလွယ်တကူ messenger တို့ viber တို့ကနေခေါ်တယ်လို့ပုံစံမျိုးပဲဖြစ်သွားပါမယ်ကျွန်တော် accept လုပ်ကြည့်ပါမယ်So try without video. Okay. So ရင်ကျွန်တော်ရဲ့ဒီ meeting ကိုရောက်လာပြီပဲဖြစ်ပါတယ်ကျွန်တော်ဒီမှာ admin နှိပ်ပေးလိုက်ရအောင်ပါမယ်ဒါဆိုရင်တော့ကျွန်တော်တို့ meeting ကိုအလွယ်တကူအချိန်မရွေးခေါ်လို့ရပါပြီအမြဲတမ်း invitation တွေ send စရာမလိုတော့ပါဘူး Okay ကျွန်တော်လောလောဆယ်ခဏထပ်ပိတ်လိုက်ပါမယ်Okay အကယ်၍ကိုမှចောင်းသူចောင်းသားတွေ10ယောက်15ယောက်လောက်ရှိရဲ့အပေါင်းလက္ခဏာလေးရှိရပါတော့ဒီအပေါင်းလေးကျွန်တော် channel လေးဖွင့်လိုက်မယ် create a channel ဒီမှာကိုယ့်ရဲ့အတန်းနာမည်လေးထည့်မယ်ပြီးရနဲ့ဒီထဲကိုကျွန်တော်တို့ចောင်းသား10ယောက်15ယောက်ကျွန်တော်တို့ထည့်လိုက်ရအောင်ပါပဲအဲ့တော့ဒီ group ထဲမှာကျွန်တော်အချင်းချင်း message ပို့တာတို့ video call ခေါ်တာတို့အလွယ်တကူလုပ်လို့ရပါတယ်အမြဲတမ်း invitation link တွေ send လုပ်စရာမလိုတော့ပါဘူး Okay အသုံးတည့်မယ်လို့ယူဆပါတယ်နောက် video မှာပြန်ဆောင်ကြမယ်နော်